အားလုံးပဲမင်္ဂလာပါပုံမြင့်မှာချန်နယ်ကနေပြီးတော့ပြန်လဲကြိုဆိုလိုက်ပါတယ်ဘောလုံးလုံးကအကျွမ်းမှာတော့ကစားသမားတွေဟာပုံမကောင်းမှုနဲ့အခွင့်အရေးတွေနဲ့ပုံမကောင်းမှုနဲ့မျှော်လင့်ချက်တွေအတွက်အသင်းပြောင်းရွှေ့လေ့ရှိကြတာပဲဖြစ်ပါတယ်တရွာမကောင်းတကောင်းမဖြစ်စရဲ့မြန်မာစကားပုံလို့ပေါ့အသင်းရွှေ့ပြောင်းခဲ့ကြရမှာပုံမကောင်းမှုနဲ့အနေထားတွေကိုပိုင်ဆိုင်ခဲ့ကြတဲ့ကစားသမားတ
Pajau le soi no, pomo ta lo ne ni tha ko yau la ma la so de myo lin che atwa a tin pyaung shwe kai ya ma naw na ti ya re ko be pai sai nge ya de ga za da ma mya so le shi ni ke lo be phit par de a ko di ni ye video le ma ro a tin pyaung kai mi lo naw da ya de ga za da ma re a chang ko pyet pyat pi taw ma be phit par de number 1 chris man Atletico Madrid အသင်းမှာပရင်တပန်းလိုစံစားနေခဲ့ရတဲ့တိုက်စစ်ကစားသမား Griezmann ဆိုရင်တော့ Barcelona အသင်းကိုပြောင်းရွှေ့သွားခဲ့တာဖြစ်ပါတယ်။အဲဒီနောက်မှာတော့ Griezmann အနေနဲ့ Atletico ခြေစွမ်းမျိုးတွေကိုမရရှိခဲ့တော့ဘဲနဲ့အနေထားကလည်း Lionel Messi ရှိနေတဲ့ Barcelona အသင်းမှာ Asia စံတပိုင်းရဲ့ဘဝကိုပဲရောက်သွားခဲ့တာဖြစ်ပါတယ်။Griezmann အနေနဲ့ Barcelona အသင်းမှာ Atletico မှာလောက်ပါစားပေးခံရမှုမရှိတော့တဲ့အပြင်ခြေစွမ်းပိုင်းကလည်းအလွန်ကျဆင်းလာခဲ့တာဖြစ်ပါတယ်။ Barcelona ကစားဟန်နဲ့လည်း Griezmann ဟာလိုက်ရောညှိထွေလုံးဝမရှိတဲ့အပြင်ကမ္ဘာဖော်လုံးစင်မြင့်ထက်မှာ Griezmann ရဲ့နေရာယူနိုင်မှုတွေကလည်းတိတိတသားကြီးကိုရုတ်ရွတ်သွားခဲ့တာကိုတွေ့ရပါတယ်။နံပါတ်1 Coutinho Liverpool အသင်းနဲ့အကောင်းဆုံးခြေစွမ်းတွေပြသခဲ့ပြီးမှတော့ Coutinho အနေနဲ့အိမ်မက်ထဲကကလပ်တစ်ခုဖြစ်တဲ့ဘာစီလိုနာအသင်းကိုပြောင်းရွှေ့သွားခဲ့ပါတယ်။ကျွမ်းကျင်သူတွေကတော့ဒီပြောင်းရွှေ့မှာကော်တီညိုကိုရောင်းချခဲ့တဲ့လီဗာပူးအသင်းအနေနဲ့ရုန်းကန်ရတော့မှဖြစ်ပြီးတော့ကစားသမားဖြစ်သူကတော့ပုံမတက်ပါတဲ့အနာဂတ်တွေကိုပိုင်ဆိုင်သွားလိမ့်မယ်လို့ထင်ကြေးပေးခဲ့တာဖြစ်ပါတယ်။ဒါပေမဲ့အဆိုပါထင်ကြီးကတော့တက်တက်ဆိုင်အောင်လွဲချော်သွားခဲ့ပြီးတော့ကော်တီညိုအနေနဲ့ဘာစီလိုနာမှာခြေစွမ်းမပြနိုင်တဲ့အပြင်အငါးနှစ်ချိန်ထွက်ကစားခဲ့ရပြီးမှတော့ကစားသမားဘက်အနာဂတ်အတွက်ပါမရေမရာမသေးချာတာတွေဖြစ်လာခဲ့ပါတယ်။အဆိုပါအချိန်တောင်းတွေမှာတော့ကော်တီညိုဆွန့်ခွာခဲ့တဲ့လီဗာပူးအသင်းကတော့ဥရောပအောင်မြင်မှုတွေနဲ့ပြည်ရင်းပြည်ပအောင်မြင်မှုတွေကိုပါတိတ်ပိုက်ထားနိုင်ပြီဖြစ်ပါတယ်။နံပါတ်3ပေါ်ပါပေါ်ပါအနေနဲ့မန်ယူအသင်းကနေလူငယ်ကစားသမားဘဝမှာပွဲထွက်ကစားခွင့်နေအတွက်ဂျူပီတက်အသင်းကိုပြောင်းရွှေ့သွားခဲ့ပါတယ်။မကြာမီမှာပဲကမဆန်ညင်တင်ပြောင်းရွှေ့ခြင်းနဲ့မန်ယူအသင်းကိုပြန်လာခဲ့ပါတယ်။အဲဒီနောက်မှာတော့ပေါ်ပါကိုယ်တိုင်ကပဲမန်ယူအသင်းကနေထွက်ခွာသွားနိုင်ဖို့ပြန်လည်စူးစမ်းနေခဲ့ပြီဖြစ်ပါတယ်။ပြီးခဲ့တဲ့နွေရာသီအပြောင်းရွှေ့ကာလမှာဆိုရင်တော့ပေါ်ပါကမန်ယူအသင်းကနေထွက်ခွာဖို့အတွက်အနည်းဆက်ဆုံးဖြစ်ခဲ့တော့ပါကျွမ်းကျင်တဲ့သူတွေကတော့ပေါ်ပါအနေနဲ့မန်ယူအသင်းကိုပြန်လာရတာကိုနောင်နာရနေခဲ့ပြီးအသင်းရဲ့အခက်ခဲဆုံးကာလတွေမှာရုန်းကန်နေရတဲ့အနေအထားတွေကိုစိတ်ပျက်နေတဲ့အပြင်တခုခုဆိုရင်ထိတ်ဆုံးမှအပြစ်တင်ခံနေရတဲ့အခြေအနေတွေကိုလည်းမုန်းတီးနေခဲ့ပြီလို့ဆိုနေကြတာလည်းဖြစ်ပါတယ်။နံပါတ်၄ Fernando Torres Fernando Torres အနေနဲ့တော့2009ခုနှစ်မှာ Atletico Madrid အသင်းကနေ Liverpool အသင်းကိုပြောင်းလာခဲ့ပြီးနောက်အသင်းရဲ့အချစ်တော်ကစားသမားတစ်ဦးဖြစ်လာခဲ့တဲ့အပြင် Premier League သမိုင်းရဲ့ကြောက်စရာအကောင်းဆုံးတိုက်စစ်မှုတွေထဲမှာလည်းတယောက်ဖြစ်သတ်မှတ်ခြင်းခံထားရသည့်တိုင်အောင်ခြေစွမ်းနေပြသနိုင်ခဲ့တာဖြစ်ပါတယ်။ဒါပေမဲ့ Fernando Torres အနေနဲ့2011ခုနှစ်မှာတော့ Chelsea အသင်းကိုပြောင်းရွှေ့ခြင်းပေါင်တန်း 50 နဲ့ရုတ်တရက်ဆိုသလိုပြောင်းရွှေ့သွားခဲ့ပါတယ်။အဲဒီကာလကစပြီးတော့ Fernando Torres ရဲ့ Premier League သမိုင်းရဲ့ကျောက်စီရအကောင်ဆုံးတိုက်စစ်မှုတူဆိုတဲ့ဂုံမုတ်တွေကတော့လုံးဝပျောက်ဆုံးသွားခဲ့ရပါတော့တယ်။ Fernando Torres အနေနဲ့ဘယ်ခံစစ်ကိုမဆိုဖြိုခွဲနိုင်စွမ်းရှိတဲ့တိုက်စစ်မှုတူဖြစ် Liverpool အသင်းမှာနာမည်ကျော်ကြားခဲ့ပေမဲ့ Chelsea ကိုရောက်ခဲ့တဲ့အချိန်မှာတော့တစ်ဖက်အသင်းဘက်ခြမ်းမှာရှောက်ပြေးနေတဲ့တိုက်စစ်မှုအဆင့်သာရှိနေခဲ့ရတာဖြစ်ပါတယ်။ဒါပေမဲ့လည်း Fernando Torres အနေနဲ့ Chelsea အသင်းနဲ့တူ Champions League ဖလားကိုတော့ရယူနိုင်ခဲ့သေးတာပဲဖြစ်ပါတယ်။ဘာဖြစ်ဖြစ် Liverpool အသင်းကနေပြောင်းသွားခဲ့တဲ့နောက်မှာတော့ Fernando Torres အနေနဲ့ထိတ်တန့်တိုက်စစ်မှုတူဖြစ်အသိမဲ့ပြူချင်တော့မခံရတော့ပါဘူး။နံပါတ်5 Fabregas ဘာစီလိုနာအသင်းကနေပြီးတော့မှအာဆင်နယ်နီးပြဟောင်းကြီးအာဆင်ဝင်းကားရဲ့ခေါ်ယူမှုနဲ့အတူရောက်ရှိလာခဲ့တဲ့လူငယ်ကစားသမားလေး Fabregas ကတော့အာဆင်နယ်ပရိသတ်တွေကမျှော်လင့်ချက်ကြီးစွာထားရှိခဲ့ကြတာဖြစ်ပါတယ်။ Fabregas အနေနဲ့လည်းအသက်21နှစ်အရွယ်မှာပဲအသင်းကောင်းဆောင်ရာထူးကိုရယူနိုင်ခဲ့တဲ့အထိထူးချွန်ပြိုင်မြောက်ခဲ့ပြီးတော့အသင်းအတွက်အားကိုးလို့ရနိုင်မဲ့သူတစ်ဦးဆိုတာကိုသက်သေပြနိုင်ခဲ့ပါတယ်။ဒါပေမဲ့လည်း Fabregas အနေနဲ့အောင်မြင်မှုတွေအတွက်အာဆင်နယ်ကိုစွန့်ခွာပြီးငယ်ဘဝကလပ်ဘာစီလိုနာအသင်းစီကိုပြန်သွားခဲ့ပါတယ်။ Fabregas ကချက်စီအသင်းမှာလည်းကစားခဲ့သေးတာဖြစ်ပါတယ်။ Superla အောင်မြင်မှုတွေအနေနဲ့ဆိုရင်တော့ Barcelona ကိုပြန်သွားခဲ့တဲ့ Fabregas ရဲ့ရွေးချယ်မှုကအမှန်ကန်ခဲ့ပါတယ်။ဒါပေမဲ့ Fabregas အနေနဲ့ကတော့ Arsenal အသင်းမှာကစားခဲ့စဉ်နောက်ကတော့ဘယ်အသင်းမှာမှပရိသတ်တွေရဲ့ချစ်မြတ်နိုးမှုကိုတော့မရရှိခဲ့တော့ပါဘူး။ Barcelona ရဲ့ချက်စီအသင်းတို့က Fabregas ကိုဘယ်တော့မှသူတို့ရဲ့ကံဝင်ကစားသမားတစ်ဦးဖြစ်သတ်မှတ်ခြင်းမရှိခဲ့တာလည်းဖြစ်ပါတယ်။အကယ်၍ Arsenal မှာဆက်ကစားနေခဲ့မယ်ဆိုရင်တော့ Fabregas ဟာရုပ်ထုပြုတ်လုပ်ပြီးတော့မှဂုဏ်ပြုခံရမယ်သူတို့ဖြစ်နေတော့ပြီလို့ထင်ပါတယ်။
Okay, ba aku no mio sei wen sa sia agada tane ni go ne sei na sei chen ne so yin no tomorrow ye paw myet ma channel ne page le go like and share lut tha bi like and subscribe lut tha bo de taung so chin ma de